စိန်ခေါ်မှုတွေကိုရင်ဆိုင်ဖို့အမြဲစဉ်နေမယ်။ဒါတွေကကျွန်တော်ပို့ပြီးအောင်မြင်စေတဲ့တွန်းအားတွေပါ။ဆုံးဖြတ်လိုက်တိုင်းအောင်မြင်ရမယ်။ဒါကျွန်တော်ယုံကြည်ချက်ပဲ။power နဲ့တူစိန်ခေါ်မှုကိုကြော်ဖြတ်ပြီးအောင်မြင်မှုရယူနိုင်ပါ mass power အစုံနဲ့စိတ်ဓာတ် power သိစီပါ